งาตาเอ้มึงรู้เปล่าพี่ซุปซุล่ะบาซุล่ะเว้ยงาต้องอีจิเลยกูชาลุไม่เอามึงรู้ต้องน่ะเนเน่ปะบองกูอ่ะอ่าพี่อ่ะเลยพี่ต้องนี่ตนเราเต็มไม่มาบ่อพี่อูมาตนเราปะมาจิพี่อ๋อพี่ตนเราปะด่าซะมาจิมาตะล่ะเอ้โมบายนี่ด่าตัวล่ะโมบายนี่ด่าเอ้ไอ้โมบายนี่ด่าอ๋อนี่ဒီမှာ Facebook တလား Facebook အဲအဲ့ဒီ Facebook ကိုတုံးလို့ရပြီမှာ Mobile Data နဲ့မှာအဖေကျွန်တော်ဖိမိရတဲ့အကောင့်အဲအမှဆက်တုံးတော့တော့အေးတော့ဖိဖို့နဲ့ဖိတုံးရောအေးအေးတတတတအဲ့မင်းပြောတဲ့အပူပိုင်း data ဆိုတာငါမတွေ့ဘူးရောဒါမှမပြောက်ဘူးသားရယ်ဟောအဖေကလည်းဘာအပူပိုင်း data လဲ Mobile Data ဟောပြောက်စောတယ်ဗျာအိုးအေးဒီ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 အေး Mobile Now Mobile Now အေး Mobile Now မှာတယ်ဒါရဖြစ်ဖြစ်လွယ်သူတော်မှတ်ထားလိုက် mobile note ဆိုလဲ mobile note ဘောဖေးရောဒါကြောင့် Facebook ဆက်သုံးလို့ရပြီဖေးဟာအေးတာဒါအိမ်မှာရေတန်ဦးလောက်ပို့တဲ့ကောင်ပဲအားဒီမှာဒီကောင်ချမ်းသာကြီးကလားဘာလို့ဖြစ်တာလဲဟာတာဒါကြောင့်အချမ်းမမှတ်လားဟာဒီလောက်မဲတဲနေတဲ့အသားကိုဖြူခွေးနေရကွာမိချိုးလိုက်တာဟာဖေးရလေအဲ့လိုပဲ Facebook ဟာအသားကြီးဖြူလို့ရတယ်ဖေးရလေဟောအေးကတ်တာเอ้ซะไซจังแหละอซอรหมอบล่ะกัวဟုတ်တယ်လေဖေဟာပြီးတော့လေเอ้ဟုတ်တယ်ဆို तू နှခမ်းနေဖေဖက်ရောင်းလိမ့်မယ်အေးအေးအဲ့ဘရမ်ဘောဘာမှနှခမ်းနေရလေးနေလို့ဟာတော့ပါသေးရဲ့ဖေရဲ့နောက်ကောင်မလေးနဲ့ပြဿနာတက်နေဦးမယ်ဟာမင်းအိမ်နဲ့မင်းမောင်ကျုံနိုင်မှာกัวမင်းငါကိုယ်တိုင်ပြတဲ့နေမှာမင်းဘာလဲဟမ်အလက်ဇန္ဒားကယ်လဗင်ကိတ် is not you are crash ဆိုလာပဲဟာအဖေရလေတောင်းပါချင်ဆက်ပွဲနေအဖေကျွန်တော်ဘလော့နဲ့ကြည့်နေအဲဘလော့ဆိုတာဗျာမင်းကဘလော့တယ်ဆိုတာဖေးနဲ့တာတကယ်ကြီးမဖြစ်တော့ဘူးလို့ပြောတာဖေးဖေးလည်းအားကြီးမေးတယ်အေးအဲ့ဆိုဘလော့နဲ့ဘလော့နဲ့ရဘလော့ခံလုံးဖြစ်ဘလော့ဘလော့တာမကောင်းဘလော့တယ်ဘလော့နဲ့တော့ဒါရူပါဒါရူပါငါသူပါလေးချားလာပါလေးကြားပါပါစေတော့နဲ့တိုးပါစုပါပါဖေးအဘဘာဖြစ်တာလဲဒါဒီကောင်မလေးတယောက်ရိုင်းနာမဲ့ဘလော့မဲ့ဆိုလို့သူ့တာလူခေါ်ပြီးနေရတယ်